ဆိုတော့ခင်ဗျားတို့သိကြရတယ်เนาะကျွန်တော်ရဲ့ giveaway က Harry Potter စာအုပ်ပေးမှာလာစဉ်လူ300ကိုပေးမှာရိုးမင်္ဂလာပါကျွန်တော်ကိုဟားပါဗျာကျွန်တော်တို့ဒီနေ့ American English နဲ့ British English ကွာခြားချက်အပိုင်းနှစ်ကိုပြောရအောင်ဗျာဆိုတော့ကျွန်တော်တို့ဒီနေ့ပြောမယ့် topic ကစလုံးပေါင်းကွာခြားပုံကြည့်ကျွန်တော်တို့ဥပမာနဲ့ပေးရအောင်ဗျာ American ဘက်မှာဆိုလို့ရှင် OR နဲ့ဆုံးတဲ့စကားလုံး UK ဘက်မှာကြာလို့ရှင် OUR နဲ့ဆုံးတဲ့စကားလုံးကျွန်တော်တို့ဒီစကားလုံး behavior ကို US ဘက်မှာပေါင်းတာ BEHAVIOR UK ဘက်မှာပေါင်းတာ BEHAVIOUR နောက်တစ်လုံးက color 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 အဲ့ဒါ US ဘက်မှာပေါင်းတာနောက်တစ်ခုက COLOUR color UK ဘက်မှာပေါင်းတဲ့ပုံစံမျိုးနောက်တစ်ခုက labor LABOR US LABOUR UK နောက်တစ်ခုက flavor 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 American မှာပေါင်းတဲ့ပုံစံ FLAVOUR flavor UK မှာပေါင်းတဲ့ပုံစံမျိုးနောက်တစ်ခုက older ODOR older အဲ့ဒါ US ဘက်မှာပေါင်းတဲ့ပုံစံ UK ဘက်မှာပေါင်းတာ ODOUR older နောက်တစ်ခုက ER နဲ့ဆုံးတဲ့စကားလုံး IE နဲ့ဆုံးတဲ့စကားလုံးကဲဥမာပေးကြည့်ပါဗျာပထမတစ်ခုကကျွန်တော်တို့ US ဘက်မှာအဲ့ဒီ center center တွေဘာပြောဟိုစလုံးပေါင်းလို့ရှင် C E N T E R center UK ဘက်မှာကြတော့ C E N T R E center အတန်ထွက်ကြတော့သူ့အတန်ထွက်နဲ့သူရှိမှာပေါ့နော်ကျွန်တော်တို့ကျွန်တော်အကျင့်ပါတဲ့အတန်ထွက်နဲ့ထွက်ပြနေတာဒါပေမဲ့တစ်ခုရှိတာ C E N T E R နည်းနည်းပို့ပြီးတဘာဝကြတယ်လို့ပဲ T R E ထက်စားလို့ရှင်နောက်တစ်ခုကဇယုံ T H E A T E R theater အဲ့ဒါကျွန်တော်တို့ US ဘက်ကပေါင်းတဲ့ပုံစံ UK ဘက်ကပေါင်းတဲ့ပုံစံ T H E A T R E theater ဆိုတော့အဲ့ဒါ UK ဘက်ကပေါင်းတဲ့ပုံစံဆိုတော့ theater theater နောက်တစ်ခုက kilometer K I L O M E T E R kilometer အဲ့ဒါ US ဘက်ကပေါင်းတဲ့ပုံစံ UK ဘက်ကပေါင်းတဲ့ပုံစံက K I L O M E T R E kilometer နောက်တစ်ခုက dar dar da S-A-B-E-R, saber. အဲ့ဒါ US ဘက်ကပေါင်းတဲ့ပုံစံ S-A-B-R-E, saber. အဲ့ဒါ UK ဘက်ကပေါင်းတဲ့ပုံစံ။နောက်တစ်ခုက SE နဲ့ CE နဲ့ဆုံးတဲ့စကားလုံးမျိုး။တစ်ခုက license. ကျွန်တော်တို့ US ဘက်မှာပေါင်းတာ L-I-C-E-N-S-E, license. UK ဘက်မှာပေါင်းတဲ့ဥစ္စာက L-I-C-E-N-C-E, license. နောက်တစ်ခုက offense. O-F-F-E-N-S-E, offense. US ကပေါင်းတဲ့စကားလုံးပုံစံ O-F-F-E-N-C-E, offense.UK ဘက်ကပေါင်းတဲ့ပုံစံ။ကဲကျွန်တော်တို့ဒီနေ့ကတော့အဲ့ဒီစလုံးပေါင်းပုံတချို့ကျွန်တော်ဥပမာအနေနဲ့ထုတ်ပြထားတာပေါ့နော်။ဒီလောက်လေးပဲရှိတယ်မထင်နဲ့။ဒီလောက်လေးပဲရှိတယ်မထင်နဲ့။နောက်ထပ်အများကြီးရှိသေးတယ်။နောက်ပြီးတော့ကျွန်တော်တို့ဒီနေ့ positive comment တွေထဲကကျွန်တော်တစ်ခုရွေးထုတ်လိုက်မယ်ပေါ့နော်။ကဲကြိုးစွာမေးထားတာတော့ခေစွာမေးထားတာပေါ့တော့ပေါ့နော်။အဲ့ဒီ US ဘက်ကတုံးတဲ့အဲ့ဒီ English ကိုမြန်မာပြည်မှာပို့ပြီးအသုံးတည်လား။ UK ဘက်ကတုံးတဲ့ English ကမြန်မာပြည်မှာပို့ပြီးအသုံးတည်လားဆိုတော့မေးခွန်းကြိုးစွာမေးပါဆိုတော့ case ကအဲ့ဒီအဲ့ဒါတော့ပြဿနာမဟုတ်ဘူးเนาะ။ဘာဖြစ်လို့လဲဆိုတော့အခုနောက်ပိုင်းလူငယ်တွေကြားထဲမှာ US system ဘက်ကလာတဲ့လူငယ်တွေရော UK system ဘက်ကလာတဲ့လူငယ်တွေရောကျွန်တော်ပြောတဲ့ system ဆိုတာအဲ့ဒီ US မှာနေမှာ UK မှာနေမှာမျိုးမဟုတ်ဘူးเนาะ။အဲ့ဒီ US system ကိုသုံးတဲ့နိုင်ငံတွေလည်းရှိတယ်။ UK system ကိုသုံးတဲ့နိုင်ငံတွေလည်းရှိတယ်။အဲ့ဒီဘက်ကလာတဲ့လူငယ်တွေမနှဲတော့ဘူးနောက်ပိုင်းမှာ။ဆိုတော့အခုနောက်ပိုင်းတော်တော်ရောနေတယ်ဆိုတော့အဲ့ဒီရောနေတဲ့လူငယ်တွေကြားထဲမှာဒီဘက်ကလာတဲ့စလုံးပေါင်းဒီဘက်ကလာတဲ့အတုံးတုံးဒီဘက်ကလာတဲ့စလုံးပေါင်းဒီဘက်ကလာတဲ့အတုံးတုံးရောနေကြတာပဲဟိုပြဿနာအကြီးကြီးကြီးမဟုတ်ဘူးဆိုတော့ US နဲ့ UK ရဲ့အပြင်မှာမပြောနဲ့ US နဲ့ UK နိုင်ငံတည်းမှာတော့မှဟိုတိတ်ပြီးအရင်ခွတ်ခွတ်ချာချာမျိုးမရှိဘူးအာတချို့တော့စလုံးပေါင်းတွေကိုဟိုဟိုဒီဒီနဲ့နဲ့ပပတွေ့နိုင်တယ်ဗျာဒီဘက်နိုင်ငံကစလုံးဟိုတခြားဟို UK ကစလုံးတချို့တော့စကလုံးတွေကို US မှာလည်းတွေ့နိုင်တယ်လို့လို့ US ကတချို့တော့စကလုံးတွေ UK မှာလည်းတွေ့နိုင်တယ်အဲ့လိုဖျားတဲ့အကြောင်းကဗျာနောက်ပိုင်းမှာ internet တုံးတဲ့အဲ့ဒီအတုံးကျပြန်မှုကြောင့်ရယ်နောက်တစ်ခုကအလုံးလုံးတဲ့လူတွေအကြောင်းပေါ့နော် US မှာအလုံးလုံးတဲ့လူတွေက UK ကိုအသွားပြီးတော့အလုံးလုံးကြတယ် UK ကလူတွေကလည်း US မှာလာပြီးအလုံးလုံးကြတယ်နည်းနည်းမွေနောက်နေပြီနောက်တစ်ခုကAmerican ဇလန်တွေကလည်း UK မှာနာမည်ကြီးပြီးလွှင့်နေကြတယ်လို့ UK ကဇလန်တွေတွေကလည်း American မှာလာပြီးတော့နာမည်ကြီးပြီးလွှင့်နေကြတယ် He used to work here I knew him he was nice Fine We'll start with the writing crop နောက်ပြီး US ဘက်ကတချင်းတွေကလည်းတိတဲ့အတိုင်းပဲတက္ကမလုံးနီးပါးကိုသွားပြီးပြန်တော့မြန်မာပြည်မှာနေနေဘယ်နိုင်ငံမှာနေနေ US တုံတုံ UK တုံတုံပြဿနာတလောက်ကြီးမဟုတ်ဘူးဒါပေမဲ့အခြေအနေ၃မျိုးတော့ရှိတယ်အဲ့ဒီအခြေအနေ၃မျိုးမှာတော့အဲ့ဒါတော့တဲ့အချက် G အရမ်းများတဲ့ဆရာ UK မှာ UK ပဲ UK ပုံစံမျိုးမတုံလို့ရှင်ငါတန်းထဲမှာမတက်တဲ့ဆိုမတက်နဲ့ဆိုတဲ့ဆရာမျိုးဒီလိုဆရာမျိုးနဲ့တွေ့လို့ရှင်တော့သူစကားနားထောင်လိုက်ကိုယ့်ရဲ့
ကိုယ့်ရဲ့အမတ်ကသူ့လက်ထဲမှာရှိတယ်ဟုတ်တယ်မလားနေ့အချင်းအဲ့လိုဆရာမျိုးလက်ထဲကထွက်လာတဲ့တဆွထိုးလူမျိုးတွေသူတင်လာတယ်သူဆရာပြောတာပဲလက်ခံတယ်တခြားဘယ်ဆရာပြောတယ်ဘယ်သူပြောတယ်ဆိုတော့လုံးဝလက်မခံတဲ့လူတွေအဲ့လိုလူမျိုးနဲ့တွေ့လို့ရှင်တော့ခင်ဗျားတဘောပဲသူ့နဲ့တွေ့ရတော့ဥစားပါလေသူ့နဲ့ငင်းချင်တယ်ငင်းမငင်းချင်ဘူးဆိုလို့ရှင်တယ်တဘောပဲခင်ဗျားကြိုက်တယ်လို့လုပ်လို့ရတယ်ဆိုတော့အဲ့လိုလူမျိုးနဲ့တွေ့လို့ရှင်တော့ပြဿနာနည်းနည်းရှိနိုင်တယ်သုံးချက်အဲ့ဒါတော့ဆရာကိုနိုင်ကိုက US နဲ့ UK system တစ်ခုမတူတာကိုကိုယ်ရနေတာကိုဆရာကိုနိုင်ကိုကမသိတာဒါပေမဲ့တခုရှိတာပါတော့အဲ့လိုနံပါတ်3အချိန်နေရတော့မရှိတလောက်နဲမယ်လို့ထင်တာဆိုတော့အဲ့ဒီလိုအချက်မျိုး3အချက်3ချက်အောက်မှာတော့ US နဲ့ UK နဲ့ခွဲမှာပါတော့ကျန်တဲ့အချိန်နေရတော့ကျွန်တော်ခင်ဗျားတို့ဒီလိုမျိုးဟိုစလုံးပေါင်းမတူဒီဒါ US ဘက်ကလာတာဒါ UK ဘက်ကလာတာဆိုပြီးလုံးဝတိတ်တိတ်ချာချာရှင်းရှင်းလင်းလင်းခွဲချလိုက်ပြီမယ်အပြင်မှာလက်တွေ့ထဲမှာဒီလောက်ကြီးမကွဲနေတော့ကဲကျွန်တော်ဒီနေ့ topic ကတော့ဒီလောက်ပဲအရင်ပြောထားနေမယ်ဗျာဆိုတော့ခင်ဗျားတို့သိကြရအောင်เนาะကျွန်တော်ရဲ့ giveaway က Harry Potter စာကိုပေးမှာလာစဉ်လူ3ယောက်ကိုပေးမှာဘလို့ရွေးမလဲဆိုတော့ကျွန်တော်ရဲ့ YouTube video အောက်မှာအခုဒီ video ရဲ့ YouTube channel ထဲမှာရှိတဲ့ YouTube channel အောက်မှာ comment ဝင်ရေးပေးအဲ့ဒီ comment တွေထဲကကျွန်တော်ရွေးမှာလာစဉ်3ယောက်ရွေးမယ်ဆိုတော့နောက်ပတ်ကျလို့ရှိရင် US နဲ့ UK အတန်ထွက်မတူပုံမတူနေအဲ့ဒါတော့လုံးဝကွဲတယ်အတန်ထွက်မတူပုံမတူနေတော့ကျွန်တော်တို့နောက်ပတ်မှာဆက်ပြောရမှာဗျာ Guys I will see you guys in my next video bye bye comment ရေးဝါဖို့မမေ့ပါနဲ့ဒီအောက်မှာ